မြန်မာနိုင်ငံမှာအသက်ထွက်ပြောဖို့တောင် NDA ရှိတဲ့စကားလုံးထဲမှာပါဝင်ခဲ့တဲ့နိုင်ငံရေးသိပ္ပံဆိုတာနိုင်ငံရေးပွင့်လင်းလာမှုနဲ့အတူလူငယ်မျိုးဆက်သစ်တွေကြားတဲ့စိတ်ဝင်စားမှုတွေတိုးပွားလာနေပါတယ်။နိုင်ငံရေးဆိုတဲ့အကြောင်းအရာကိုလူတွေနဲ့ဝေးဝေးမှာထားပြီးတနိုင်ငံလုံးကိုအကြောက်တရားနဲ့ဖိနှိပ်ခဲ့တဲ့ခေတ်ကုန်ဆုံးချိန်မှာတော့နိုင်ငံရေးသိပ္ပံဟာအရေးကြီးတဲ့ဘာသာရပ်တစ်ခုဖြစ်ပေါ်ထွက်လာခဲ့ပါတယ်။နိုင်ငံရေးသိပ္ပံကိုလူငယ်တွေစိတ်ပါဝင်စားလာတာဟာခေတ်ရဲ့တောင်းဆိုမှုဖြစ်တယ်လို့နိုင်ငံရေးပညာကိုငတ်မမှုကြောင့်ဖြစ်တယ်လို့ရန်ကုန်နိုင်ငံရေးသိပ္ပံအကြောင်းကမတ်စင်မာအောင်ကပြောဆိုပါတယ်။အဒါကခေတ်ရဲ့တောင်းဆိုမှုတစ်ခုလို့ပြောရလိမ့်မယ်။ကျွန်တော်တို့ငတ်မနေခဲ့ကြတာကိုနိုင်ငံရေးသိပ္ပံအောင်လေ။နိုင်ငံရေးပညာရဲ့ကိုနိုင်ငံရေးကိုကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတာကတော့ကျွန်တော်တို့အတွေ့အကြုံတွေကသင်ခဲ့ပြီးပြီ။ဒါပေမဲ့ဒီချက်ပို့ပြီးသိဖို့လိုအပ်လာတဲ့ငတ်မလာတဲ့သဘောပေါ့နော်။ခေတ်ရဲ့တောင်းဆိုမှုရကျမတို့ကနိုင်ငံရေးသိပ္ပံဆိုတာစနစ်တစ်ခုတည်းကိုလေ့လာတာမဟုတ်ဘူးစနစ်တစ်ခုတည်းကိုဇောင်းပေးပြီးလေ့လာတာမဟုတ်ဘူးနိုင်ငံရေးစနစ်တွေအများကြီးရှိတယ်ဒီလိုမျိုးဟို character တွေမျိုးဒီလိုမျိုးနှုံးဆန်နေနဲ့သွားနေပြီဆိုရင်တော့ဟာဒါဆိုရင်ငါတို့တိုင်းပြည်ကတော့ဘယ်ကိုတော့ဥတည်နေပြီပဲဘယ်စနစ်ကိုသွားနေပြီလဲဆိုတော့ကျမတို့ judge လုပ်လို့ရမယ်ပေါ့နော်အကဲဖြတ်လို့ရမယ်ဆိုတော့အဲ့ဒါကြောင့်မို့လို့ကျမတို့ကနိုင်ငံရေးသိပ္ပံအကြောင်းကိုဟိုထူထောင်ခဲ့တာပေါ့နောက်ပြီးတော့အဲ့ဒါကလည်းအရေးကြီးတယ်လူအဖွဲ့အစည်းကဘယ်နိုင်ငံရေးစနစ်စီကိုဥတည်နေလဲဆိုတာကိုဟိုကျမတို့တိုင်းတာလို့ရတယ်ဟိုသတိမူလို့ရတယ်ပေါ့နော်မဇင်မအောင်ဟာ1996-98ကျောင်းသားလှုပ်ရှားမှုတွေကြောင်းစစ်အစိုးရရဲ့အကျဉ်းထောင်တွေထဲဖမ်းဆီးခံခဲ့ရသူတဦးလည်းဖြစ်ပါတယ်။မြန်မာနေမြန်မာဟန်ဆိုရှယ်လစ်ဘန်းနိုင်ကိုချီတက်တဲ့စစ်အာဏာရှင်ခေတ်တုန်းကနိုင်ငံရေးသိပ္ပံတင်ပေးတဲ့ဖောင်ကြီးတင်နှန်းကြောင်းဆိုတာဟာနိုင်ငံရေးသိပ္ပံတင်တာမဟုတ်ဘဲဝါဒဖြန့်ချီရေးကိုသာတင်ခဲ့တာလို့အမေရိကန်ပြည်ထောင်စုမှဥပဒေဘာသာရပ်နဲ့ပါတကူပွဲရခဲ့သူဒေါက်တာစလိုင်းငုံကျုံးလှန်ကပြောဆိုပါတယ်။ကျွန်တော်တို့ဒီနိုင်ငံရေးသိပ္ပံပညာတက်တာနဲ့ကျွန်တော်တို့နိုင်ငံရေးလုပ်ရမယ်ဆိုတာမဟုတ်ဘူး။ခင်ဗျာဖောင်ကြီးမှာတင်တဲ့ကလာပြောနေတာဖောင်ကြီးမှာတင်တဲ့ဟာသူကသူလိုချင်တဲ့ဟာလေးကိုမရရအောင်ဆိုပြီးတော့ဆွဲခေါ်သွားတယ်။အဲ့ဒါနိုင်ငံရေးသိပ္ပံမဟုတ်ဘူး။ဖောင်ကြီးမှာမှားသွားတဲ့ကိစ္စကသူတို့ကလူချင်တဲ့ခါကိုအကောင့်ထဲဖော်နိုင်ဖို့အတွက်သူတို့ကလုပ်သွားတာ။နိုင်ငံရေးသမားဆိုတာနိုင်ငံရေးသိပ္ပံဆိုတာသူနဲ့ကိုယ်နဲ့အပြန်အလှန်ပြန်ညှိတာ။ကိုယ်ไอ้กวนดาใบแม้ตีชาราตะคู่กะฉันก็หี้ลงยะกระเมียเล่ลุเลยกระเมียกูเปียวเนี่ยฉันก็เปียวค้านเนี่ยฉันก็ตัวเปียวมาบ่อနိုင်ငံไอ้ตึกปัญญาตื่นยะแม้การิคูลัมตะคู่อนิเนี่ยปาแม้ political science ก็มาปาลงไม่ผิดกูบ่สู้ดีใต้ปีก้องพุไม่ก้องพุสู่ราฉันก็เลิกออกมากระเมียตื่นตันไปราฉันก็ตื่นตันไปราตูตื่นตันไปราไม่หุบเบ้เนดี institutionalized แต่กระตูเยบาตายะตะคู่เนี่ยနိုင်ငံရေးသိပ္ပံဟာကျယ်ပြန့်နဲ့ဆိုင်တဲ့ပညာရပ်ဖြစ်တာမို့နှစ်90ကျော်တကားပိတ်ခဲ့တဲ့မြန်မာပြည်အတွက်အများကြီးကိုပြင်ဆင်ရမှာကတော့တေချာပါတယ်။ဒါပေမဲ့မူလာတန်းကနေကောလိပ်တက်ကသူတွေအထိတင်ကိုတင်ရမယ်ပညာရပ်ပါလို့ NLD ပညာရေးကွန်ရက်ကဒေါက်တာသိန်းလွင်ကထောက်ပြပါတယ်။လက်ရှိတော့ဥပဒေပြဋ္ဌာန်းဖို့လိုတယ်။ဆိုတော့ပညာရေးဥပဒေမှာဒီတင်ယွညွတ်နဲ့ဖွင့်ပြဖို့လိုတယ်။အဲဒီတင်ယွညွတ်နဲ့ညာကျောင်းသားတွေဒီနိုင်ငံရေးဒီပါတရက်တွေလေ့လာသင်ယူနိုင်နေဆိုတော့ဒီမူဝါဒမျိုးရှိဖို့လိုတယ်မူဝါဒကိုဥပဒေပြဋ္ဌာန်းဖို့လိုတယ်အဲ့ဒါကိုပညာရေးဝန်ကြီးဌာနအကောင့်ထဲပို့ဖို့လိုတယ်အချိန်ကာလဒါကတော့လုပ်တဲ့သူတွေရဲ့စိတ်စေတနာပေါ်မှာတည်တယ်လေသူတို့မြန်မြန်ဖြစ်စီခြင်းမြန်မြန်လုပ်ကြမှာပါဒါမြန်မြန်လုပ်နိုင်လေကောင်းတယ်ပဲလူဆွမ်းအားအရင်းမြစ်တွေဖွံ့ဖြိုးရေးဆိုတဲ့ရည်ရွယ်ချက်နဲ့ပုဂ္ဂလိကတင်နှန်းကြောင်းတွေအရှူရှူပေါ်ထွက်လာကြသလိုနိုင်ငံတကာနဲ့ရင်မောင်တန်းနိုင်ဖို့နိုင်ငံရေးသိပ္ပံကိုလူငယ်တွေအားလုံးသိနာလည်ဖို့လိုအပ်တယ်လို့ပြောဆိုပါတယ်political science နဲ့ပတ်သက်လို့အဓိကတော့ကိုယ်နိုင်ငံမှာဖြစ်နေတဲ့နာတစ်ခုဗျာ။အများပြောတာထက်ဆိုင်ကိုယ့်ကိုအချင်းချင်းယုံကြည်ပြီးတော့သုံးသပ်တတ်အောင်လို့အဓိကနဲ့လာတတ်တာပဲကျွန်တော်တို့။အဓိကဒီ political science ကိုလာတတ်တာဆိုတော့လည်းဆိုတော့သူများတွေမမြင်တဲ့တောင်းဝနေပြီးကိုယ့်ကိုမြင်လာရုပ်လက်ထက်။နိုင်ငံရေးသိပ္ပံဘာသာရပ်အတွက်အဓိကအရေးကြီးဆုံးကတော့လွတ်လပ်မှုပါပဲ။လွတ်လပ်တဲ့ပညာရေးစနစ်ကသာလွတ်လပ်ပြီးတွေးခေါ်စဉ်းစားနိုင်တဲ့လူငယ်မျိုးဆက်တွေကိုမွေးထုတ်နိုင်တာမို့လူတိုင်းတင်ယူတဲ့ဘာသာရပ်လို့ဆိုပါရစေ။